အာနာဒင်းစစ်တပ်ကပြုလုပ်မဲ့ရွေးကောက်ပွဲကတရားမဝင်အတူအယောင်ရွေးကောက်ပွဲဖြစ်တဲ့အတွက်စန့်ကျင်ကြဖို့နဲ့မပူပေါင်းမပါဝင်ကြဖို့နဲ့နိုင်ငံတကာကလည်းထောက်ပံ့ကူညီခြင်းမလုပ်ကြဖို့ပေမတော်လည်ရေးအဖွဲ့အစည်းတွေနဲ့စုပေါင်းထားတဲ့မဟာဗျူဟာညှိနှိုင်းဖော်ဆောင်ရေးအင်အားစု SIF ကတိုက်တွန်းပြောဆိုလိုက်ပါတယ်။ကုစိုးဘွေကစူးစီးထားပါတယ်။အလွာတီးတီးမှရှိတဲ့ပြည်သူလူထုတွေပါတီတွေနဲ့တိုင်းသာလက်နက်ကိုင်အဖွဲ့အစည်းတွေအနေနဲ့စစ်တပ်ကလုပ်မဲ့ရွေးကောက်ပွဲမှာပူပေါင်းပါဝင်လိုက်မယ်ဆိုရင်အကြမ်းဖက်မှုတွေကိုလှုပ်ဆောင်နေတဲ့စစ်တပ်ကိုပုံမအားပေးရရောက်တဲ့အတွက်အခုလိုတိုက်တွန်းရတာဖြစ်တယ်လို့ပြောပါတယ်။ဟိုအခြေခံကတော့ဒီရွေးကောက်ပွဲကိုလက်မခံဘူးပဲဗျ။နော်ဒီရွေးကောက်ပွဲကတကယ်တမ်းကျရွေးကောက်ပွဲမဟုတ်ဘူး။ဟိုတရားခဏနေဟိုရွေးတဲ့ရွေးချယ်ပွဲလိုပဲကျွန်တော်တို့အဲ့လိုပဲကျွန်တော်ယူဆတယ်ပေါ့နော်။ဒါတစ်တစ်ချက်ပါ။နှစ်တစ်ချက်ကပြည်သူတွေအနေနဲ့ဒီပြည်သူအများစုအနေနဲ့ပေါ့ဗျာ။ဒီကောင်တွေလုပ်တဲ့ကိစ္စတွေကိုပူပေါင်းဆောင်ရွက်လိမ့်မယ်လို့ကျွန်တော်ဘယ်တော့မှမယူဆဘူး။မယုံကြည်ဘူးပေါ့နော်။ဒါဒုတိယတစ်ချက်ပါ။နောက်တတိယတစ်ချက်ကအခုအဲ့စစ်အုပ်စုကသူလှုပ်ချင်တာကြီးသူကသူလှုပ်မယ်ဆိုရင်တကယ်တမ်းကျတော့တိုင်းပြည်ထဲမှာသွေးထက်တန်ရုံဖြစ်မှုတွေဖြစ်အောင်လို့သူကတမန်ကဖန်တီးနေလို့ဖြစ်တယ်။အဲ့ဒါကိုလည်းပဲနိုင်ငံတကာကနေဝန်ဝင်ဆန့်ကျင်မှုအတွက်ကျွန်တော်တို့အနေနဲ့ဟိုတိုက်တွန်းတာဖြစ်ပါတယ်။ဒါအပြင်စစ်တပ်ကပြုလုပ်မဲ့ရွေးကောက်ပွဲက2008ဖွဲ့စည်းပုတ်အခြေခံဥပဒေကိုပြန်လည်အသက်သွင်းမဲ့ရွေးကောက်ပွဲဖြစ်တဲ့အတွက်ပါဝင်ပတ်သက်မှုမလုပ်ချဖို့ကိုလည်းတိုက်တွန်းထားပါတယ်။အဓိကက2008ကိုကျွန်တော်တို့ကပယ်ဖျက်ပြီးသားဖြစ်တယ်။ဒီ2008ကိုပြန်တည်ဆောင်လာမဲ့ဟိုအခြေအနေအခွင့်အလမ်းတွေအလုံးမှန်တဲ့ညကို2008ရလတ်ကိုစုပ်ကင်ပြီးတော့မှလုံဆောင်မဲ့လမ်းကြောင်းမှန်တဲ့ညကိုကျမတို့ကပိတ်ပင်ပိတ်ဆို့ရမှာဖြစ်ပါတယ်။ဒါမှသာလေကျမတို့ကဒီကျမတို့နိုင်ငံမှာအာစစ်အာဏာရှင်စနစ်ကိုအမိဖြတ်တော်လှန်နေမှာဖြစ်ပါတယ်ပေါ့နော်။စစ်တပ်ကပြုလုပ်မဲ့ရေကောက်ပွဲဟာမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့နိုင်ငံရေးပြဿနာတွေကိုပြည်လည်စင်မဲ့အဖြေမဟုတ်တဲ့အတွက်ထောက်ပံ့ကူညီတာတွေမပြုလုပ်ကြဘူး။နိုင်ငံတကာအတိုင်းဝိုင်းကို SIF ကပြစ်ဒဏ်ရခံတောင်းဆိုရတာဖြစ်တယ်လို့ပြောပါတယ်။မြန်မာနိုင်ငံရဲ့ပြည်သူလူထုတွေကလက်မခံတာကိုဒီနိုင်ငံတကာအဖွဲ့အစည်းတွေကဝိုင်းဝန်းပန်ပိုးမယ်ဆိုလို့ရှိရင်မြန်မာပြည်ရဲ့ပြည်သူလူထုရဲ့နိုင်ငံရေးစိတ်ဆန္ဒကိုစော်ကားလိုက်တာနဲ့အတူတူပဲ။ဒါကြောင့်မို့လို့ကျမတို့ကဘယ်လိုနိုင်ငံမဆိုဥမာအိန္ဒိယဆိုလို့ရှိရင်လည်းဒီရွေးကောက်ပွဲဖြစ်လာလို့ရှိရင်လေပညာလေးပူနေပန်ပိုးမယ်ဆိုတဲ့ဥစ္စာကအလုံးဝဒီလူထုရဲ့နိုင်ငံရေးစံတာနဲ့စိတ်စံတာတွေနဲ့တွေ့ပြီးနေရကိုကျမတို့ပြောချင်တယ်ဒါကြောင့်မို့လို့နိုင်ငံတကာဖွဲ့စည်းတွေကတကယ်ပဲမြန်မာနိုင်ငံရဲ့ပြည်သူလူထုဘဝလုံခြုံမှုပြည်သူလူထုရဲ့အခွင့်အရေးတွေပြည်သူလူထုရဲ့စိတ်စံတာအမှန်ကိုလေးစားတန်ဖိုးထားတယ်ဆိုလို့ရှိရင်စစ်ကောင်စီလုံမဲ့အဲဒီအမှုနဲ့ရွေးကောက်ပွဲမှာပန်ပိုးစရာဘာမှမရှိဘူးလို့ကျမတို့တောင်းဆိုချင်တယ်။မြန်မာနိုင်ငံရဲ့ပဂတိအခြေအနေအရငင်းချင်းတိဆောက်ရမှာရွေးကောက်ပွဲတစ်ခုတည်းနဲ့တိဆောက်လို့မရနိုင်တဲ့အတွက်မြန်မာပြည်သူလူထုရဲ့နိုင်ငံရေးစိတ်ဆန္ဒနဲ့ဆန့်ကျင်တဲ့လုပ်ရည်တွေကိုနိုင်ငံတကာအတိုင်းဝိုင်းအနေနဲ့မလုံဆောင်ကြဖို့ကိုလည်းတောင်းဆိုထားပါတယ်။ဇန်နဝါရီလ16ရက်နေ့ကထုတ်ပြန်ထားတဲ့မဟာဗျူဟာညှိနှိုင်းဖော်ဆောင်ရေးအင်အားစုရဲ့အတူရောင်ရွေးကောက်ပွဲဆိုင်ရာယက်တီချက်နဲ့တိုက်တွန်းချက်ထဲမှာဖက်ဆစ်စစ်အုပ်စုကကျင်းပမယ်ဆိုတဲ့ရွေးကောက်ပွဲကဒီမိုကရေစီနှိကျရွေးကောက်မှုမဟုတ်ခြင်းနဲ့စစ်အုပ်စုကကျူးလွန်ခဲ့တဲ့ကျူးလွန်နေတဲ့ဆက်လက်ကျူးလွန်နိုင်မယ့်ရာဇဝတ်မှုပြုလုပ်နိုင်ခွင့်အာဏာအနှင်းချင်းဖြစ်တယ်လို့ဆိုပါတယ်။ရွေးကောက်ပွဲကိုအတိမတ်ပြုလက်ခံတာဒါမှမဟုတ်ပူးပေါင်းဆောင်ရွက်မယ်ဆိုရင်ပြည်သူတွေရဲ့တန်ဖိုးမဖြစ်နိုင်တဲ့ပေးဆဲမှုတွေနဲ့ပေါ်ပေါက်လာတဲ့ပြည်သူတော်လည်းရည်မှန်းချက်တွေကိုဥပိ္ပခာပြုတာစေအောင်စုရဲ့2008ဖွဲ့စည်းပုတ်အခြေခံဥပဒေနဲ့အကာအကွယ်ယူရယူခံစားနေတဲ့ပြည်တဲ့ကင်းလွန်းခွင့်ကိုတက်ဆိုးရှည်စေပြီးဆရာနာရှင်စနစ်ကိုပုံမခိုင်မြဲသွားစေမယ်လို့ထက်သွင်းထားပါတယ်။ဒါကြောင့်နိုင်ငံရေးပါတီတွေပြည်သူတွေအနေနဲ့စစ်ကောင်စီရဲ့တရားခံရွေးချယ်ပွဲကိုလက်မခံဘဲနှီးပေါင်းစုံနဲ့ညှိပြကြရမှာဖြစ်တယ်လို့မဟာဗျူဟာညှိနှိုင်းဖော်ဆောင်ရေးအင်အားစု SIF ကဆိုပါတယ်။